်ဖြစ်စဉ်တန္တရာမှာကျင်လည်ရတဲ့နှိမ့်ဆက်ခံနေရတဲ့ခန္ဓာဒုက္ခဒါတွေကလွတ်မြောက်အောင်လို့နိဗ္ဗာန်ကိုရည်မှန်းပြီးတော့အခုလိုလာရောက်ကြိုးစားနေကြတဲ့အားလုံးသောသတော်စင်တွေပရိစ္ဆေသမုပ္ပါဒ်တရားမှာပုံဖော်ထားတဲ့တရားတွေကိုပြန်ကြည့်ရင်မရဏဆိုတဲ့သေခြင်းဒုက္ခနောက်ပြန်ဆုတ်လိုက်ရင်ဘာတို့ကြောင့်ရဇရာကြောင့်ဇရာကအကြောင်းမရဏကအကျိုးအကြောင်းနဲ့အကျိုးဆက်သွယ်မှုကိုဘာလို့ခေါ်ပရိစ္ဆေသမုပ္ပါဒ်ဟာဒီဇရာတရားဆိုတဲ့အိုရတဲ့ဒုက္ခမရှိရင်မရဏသေခြင်းဒုက္ခမရှိဘူးရှိပါဗျာအိုဒုက္ခရှိရတာကိုနောက်ပြန်ဆုတ်တော့ဘာတို့ကြောင့်ဇာတိဖြစ်ပါဘူးဇာတိမွေးလို့ဟောဒီဒုက္ခကြောင့်ဇရာအိုဒုက္ခခံရတာဇရာအိုဒုက္ခကြောင့်လည်းမရဏဒုက္ခဆိုတဲ့အကျိုးဒုက္ခရတာအခုတော့နောက်ဆုတ်ပြန်တွေ့တဲ့အခါမှာသေရတာဒီဇရာအိုခြင်းတရားကြောင့်ဟောဒီဇရာအိုရတာလည်းပဲဇာတိဖြစ်လာလို့ဒီဇာတိတရားဖြစ်ရတာကလည်းအလိုလိုဖြစ်တာဟုတ်သလားဟုတ်ပါဘူးခင်ဗျာနောက်ဆုံးပြန်တွေးလိုက်တော့ကံနေလို့ဗာနေလို့လေဗာနေလို့ပါခင်ဗျာကံကအကြောင်းဇာတိကအကျိုးအကြောင်းကပရိစ္ဆာအကျိုးကသမုပ္ပတ်အကြောင်းကျိုးဆက်တော့ပရိစ္ဆာဟုတ်ပါဘူးခင်ဗျာပရိစ္ဆာသမုပ္ပတ်ဆိုတာအကြောင်းအကျိုးကင်းနေမရှိဘူးနော်ဟုတ်ပါဘူးခင်ဗျာအကြောင်းအကျိုးဆက်တယ်မရှိဘူးလားရှိပါတယ်ခင်ဗျာဟောဒီကံဆိုတာကလည်းအလိုလိုလှုပ်လို့လှုပ်ချင်လို့လှုပ်တာမဟုတ်ဘူးဟောဒီကံဖြစ်ရခြင်းရဲ့အကြောင်းကိုနောက်ပြန်ဆုတ်လို့တွေ့ရင်ဆွဲလန်းတဲ့ဥပါဒံကြောင့်အရာရာကိုဆွဲလန်းပြီဆိုရင်သူ့အကြောင်းပြုပြီးတော့ကံလုတော့မှာနော်ကံလုရင်သတိရမယ်ဇာတိရရင်အိုဒုက္ခဒေဒုက္ခခံပြုံးမယ်မှန်ပါဘူးအခုတော့နောက်ပြန်ဆုတ်လာတဲ့အခါမှာဩဇာတိဒုက္ခဖြစ်ရတာကံလုလို့ပါလားဟာဒီကံလုရတာလည်းပဲဆွဲလန်းတဲ့ဥပါဒံကြောင့်ဒါမြင်အကြောင်းရှာမတွေ့ဘူးလားတွေ့လားအဲ့ဒီဥပါဒံကလည်းလုချင်လို့လုရတာလားဆိုတော့မဟုတ်ပြန်ဘူးအရာရာပေါ်မှာပုဂ္ဂိုလ်တ attva ထင်ပြီးတော့မှခန္ဓာဒုက္ခတွေပျောက်ပြီးတော့မှခင်တဲ့တဏှာလက်ချက်ကြောင့်မှန်ပါပါဘူးဘာတို့ကြောင့်လဲတဏှာပါပါအဲတဏှာတရားရှိမယ်ဆိုရင်ဥပါဒံကလာတော့မယ်မှန်ပါပါဥပါဒံအကြောင်းလာရင်ကံအကြောင်းကလည်းပေါ်တော့မယ်ဒါလို့ဆိုရင်အဲ့ဒီအကြောင်းတွေပေါ်ပြီးဆိုရင်ဇာတိဒုက္ခခံတော့ဇရာဒုက္ခခံတော့မရဏဒုက္ခခံတော့ဆိုတော့အကြောင်းအကျိုးတွေနဲ့ဝေဖန်ပြတဲ့အခါမှာအသေးစိတ်ပြန်ကြည့်ရင်တော့မရဏဖြစ်ရတာဒီဇရာအကြောင်းကြောင့်ဇရာဖြစ်ရတာကဇာတိအကြောင်းကြောင့်ဇာတိဖြစ်ရတာကကံအကြောင်းကြောင့်ကံဖြစ်ရတာကဥပါဒံအကြောင်းဥပါဒံဖြစ်ရတာကဟာရီတဏဖြစ်ရတာကလည်းခန္ဓာကိုအမှန်မသိတဲ့အဝိဇ္ဇာလို့ပြောရင်ကမမှန်ဘူးလားဒါကပစ္စုပန်နဲ့အနာဂတ်ရဲ့ဒုက္ခရောက်ပုံမသိမ့်ပုံတွေကိုပြောနေတာနော်တဏလို့ရင်ဥပါဒံဖြစ်မယ်ဥပါဒံဖြစ်ရင်ကံဖြစ်ကံဖြစ်ရင်ဇာတိဖြစ်ဇာတိဖြစ်ရင်ဇရာဖြစ်ရင်ဒါမြင်အဲ့ဒီဒုက္ခတွေကိုသိမ့်ကျင်ရင်မရဏမရှိခြင်းရင်ဘာမရှိမှာဇရာမရှိခြင်းဘာမရှိမှာဇာတိမရှိခြင်းဘာမရှိမှာကံမရှိခြင်းဘာမရှိမှာဥပါဒံမရှိခြင်းဘာမရှိမှာအဲတဏှာကိုမရှိခြင်းရင်လည်းခန္ဓာအကြောင်းသိအောင်လုပ်ခန္ဓာအကြောင်းသိအောင်လုပ်နေတယ်ယနေ့ဆယ်ရက်စခန်းမှာအဲ့ဒီဆယ်ရက်စခန်းမှာအဲ့လိုအကြောင်းကျိုးလေးတွေနဲ့ပရိစ္ဆေသမုပ္ပါဒ်လဲပုံပတ်ပုံလေးတွေကိုဘုရားရှင်ကိုရောမြတ်ကြီးကပရိစ္ဆေသမုပ္ပါဒ်ဒေသနာတော်မှာအခုလိုပရိသတ်သမတ်ဆက်ဝင်းထဲမှာအင်္ဂါရတ္တိနဲ့ပြောပြပြီးတော့ဟောပေးထားတယ်လို့ပဲအခုလည်းပဲကိုယ့်ရဲ့တဏ္ဍာမှာအဲ့ဒီဇာတိဒုက္ခဇရာဒုက္ခမရဏဒုက္ခတွေကင်းကုန်သွားအောင်ဆိုပြီးတော့အဲ့ဒီဒုက္ခတွေကိုရတ္တန်ကရပ်ဖို့အတွက်မင်းတို့ပယ်ရမှာကွာတဲ့တခြားမဟုတ်ဘူးဟဲ့ဇရာကိုဇာတိဇရာမရဏကိုပယ်ခြင်းရင်ယာကဒေါသမောဟမပယ်ခိုင်းဘူးလားအကြောင်းပြန်ကောက်တော့မှာနော်ဇာတိဇရမရဏတိရဲ့ဖြစ်ချင်းရဲ့အကြောင်းဒီဘု து ကြောင့်ဇရာယာကဒေါသမောဟပြန်ပြောမယ်ယာကဒေါသမောဟအကြောင်းရှိရင်ဇာတိဇရမရဏဒုက္ခခံအဲ့ဒီဒုက္ခတွေသိရင်ယာကဒေါသမောဟပယ်အဲ့ဒါတွေကိုပယ်ဖို့အတွက်ကိုလည်းပဲပယ်ဆိုတဲ့အတိုင်းပယ်လို့မရသေးဘူးဒီတရားတွေဖြစ်ရတာကိုပြန်ပြီးတော့မှအကြောင်းကောက်ပေးတယ်ဘုရားရှင်ကိုရောမြတ်ကြီးကမင်းတို့အရာတွေဖြစ်ရတာတွေတခြားကြောင့်မဟုတ်ဘူးသက္ကာယဒိဋ္ဌိဝေစီကိစ္စသီလပဋ္ဌာပရမတာဒါတွေရှိလို့တနည်းပြောရင်ခန္ဓာကိုအမှန်မသိမှုကြောင့်အဲ့ဒီဒိဋ္ဌိတွေဖြစ်တာပဲဒိဋ္ဌိတွေဖြစ်ရင်ရာဂဒေါသမောဟတွေတွုံးမယ်ဒ
ဒါကြောင့်မလို့ဒါလေးကိုပယ်နိုင်ဖို့အတွက်မင်းတို့ဒိဋ္ဌိကိုခွာအဲ့ဒီဒိဋ္ဌိတွေဝိသိကိစ္စတွေသီလပတ္ထပရမတ္တတွေဖြစ်ရတာတခြားကြောင့်မဟုတ်ဘူးဟဲ့တဲ့မင်းတို့ရဲ့သံတမာအယောနိသောမနတိကာရနှလုံးသွင်းမှားနေလို့ကုံမက်ကဒေဝနံလမ်းမမီဝဲနေလို့စေတသောလီနတ္တမိမိတို့ရဲ့စိတ်တွေစုံနစ်နေလို့ကုသိုလ်ရေးမှစုံနစ်ပြီးတော့ကိလေသာရေးမှအားကောင်းနေလို့ဒီတစ်ချက်လေးကြိုင်လိုက်ရင်ကိုပြီးနေပြီနော်အဲ့ဒီအကြောင်းတရားကိုမတတ်နိုင်ရင်ရှေ့ကရှေ့ကဖြစ်မဲ့အကျိုးတရားတွေမှမများတတ်လို့မရဘူးဘာကြောင့်လဲမေးတော့ခုနအကြောင်းအကျိုးနဲ့ပြန်ပြီးတော့ရှင်းအောင်ပြောရင်ဇရာကထောက်ရင်မရဏသည်အကျိုးမရဏကနေပြီးတော့ရှေ့ကိုလာရတဲ့အကြောင်းကိုကြည့်လိုက်ရင်ဇရာဒါမြင့်ဇရာအကြောင်းခံပြီးတော့မှမရဏအကျိုးရအကြောင်းကသမုဒယသစ္စာအကျိုးကဒုက္ခသစ္စာဟောဒီလေးခွက်မှာရှိတဲ့တရားတွေကိုဇာတိဇရာမရဏဘာသစ္စာလို့ပြောတော့ပရိစ္ဆေသုံးပတ်လေဘုံပတ်ဘုံကိုပြောတဲ့အခါမှာအကြောင်းကဘာသစ္စာအကျိုးကဘာသစ္စာအခုမရဏကိုဇရာကထောက်လိုက်ရင်မရဏသည်အချိုးအချိုးဘာသစ္စာအကြောင်းဘာသစ္စာဖြစ်ကဲဇရာကလည်းဖြစ်နေဖြစ်တာလားဇာတိကြောင့်ဖြစ်တာလားအဲဇာတိကအကြောင်းဇရာကအချိုးဇရာဘာသစ္စာဇာတိဘာသစ္စာအကြောင်းအကျိုးနဲ့ပြောနေတာနော်ဇာတိကလည်းဖြစ်နေဖြစ်တာမဟုတ်ဘူးဟေ့ကံကြောင့်ဖြစ်တာကံကအကြောင်းဇာတိကအကျိုးဇာတိကဘာသစ္စာကံကအကြောင်းကံကသမုဒယသစ္စာတဲ့ဟာရိကံကလည်းပြုကျင်နေပြုတာမဟုတ်ဘူးဥပါဒံကြောင့်ဖြစ်တာဥပါဒံကအကြောင်းကံကအကျိုးအကျိုးဘာသစ္စာအကြောင်းဘာသစ္စာပရမတိကေရုံကတဏှာဥပါဒံကံဆိုတဲ့သုံးဘက်ကတရားတွေကသမုဒယပဲသိတာတကယ်တမ်းအဲ့လိုအသေးစိတ်လေးပြန်ကြည့်လိုက်တဲ့အခါကျတော့ကံဆိုတဲ့အကျိုးပေးသည်ဟောဒီဥပါဒံအကြောင်းကြောင့်ဒါမြင့်အကြောင်းနေရာကထောက်ရင်သမုဒယသစ္စာအကျိုးနေရာကထောက်ရင်ဒုက္ခသစ္စာဟောဒီဥပါဒံကလည်းအလိုလိုဖြစ်တာလားအကြောင်းတဏှာကြောင့်လားဒါလို့ဆိုရင်ဥပါဒံကအကျိုးဆိုရင်ဘာသစ္စာတဏှာကအကြောင်းဆိုရင်ကဲဒီလိုကသွားလို့မရဘူးလားအဲ့လိုနောက်ဆုံးတွေးလာခဲ့ရင်ဟောဒီဖြစ်လာတဲ့တရားတွေမှန်သမျှအကျိုးတွေကြီးပဲတဏအကြောင်းကြောင့်ဟောအကျိုးဒုက္ခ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 တွေမများသွားဘူးလားမများပါဘူးအဲ့ဒီသဘောလေးကိုကြည့်နော်ဒါမြင့်အဲ့ဒီဒုက္ခတွေသိမ့်ကျင်ရင်ဒီတဏပယ်လိုက်တဏတစ်ချက်ပယ်လိုက်ချာနဲ့ကျန်တာကမသိမ့်သွားဘူးလားမသိမ့်ပါဘူးသိမ့်သွားရင်ဒုက္ခတွေငြိမ့်ပြီအခုလည်းပဲပြန်ပြီးတော့အဲ့ဒီဒုက္ခတွေရှိနေတာမင်းတို့ရဲ့အဲ့ဒီမသိမ့်နိုင်တဲ့ဒုက္ခတွေရှိတာຢာကတွေဒေါသတွေမောဟတွေအဲ့ဒီຢာကဒေါသမောဟတွေမသိမ့်နိုင်တာတက္ကရာဒိဋ္ဌိဝိသိကိစ္စသီလပတ္ထပရမတ္ထအဲ့ဒီတရားတွေမသိနိုင်တာကိုပြန်ကြည့်တော့အာယောနိသောမနတိကာရာကုံမက်ကဒေဝနာစေတသောလီနတ္ထဒီတရားတွေတဲ့မိမိတို့ရဲ့တဏ္ဍာမှာနှလုံးသွင်းမှနေလို့လမ်းမမီဝဲနေလို့မိမိတို့ရဲ့တဏ္ဍာမှာစုံနေတဲ့စိတ်တွေရှိနေလို့တိတိကျကျပြောသွားပြီနော်အဲ့ဒီအကြောင်းတရားတွေသိရင်ကျန်တာအကုန်သိမ့်သွားပြီဒီတခုကိုမပယ်နိုင်တဲ့အတွက်ကျန်တာတွေဖြစ်ရတာမှန်ကောမှန်ရလားဒါမြင့်အကြောင်းကဘာသစ္စာအကျိုးကဘာသစ္စာသမှုရရနဲ့ဒုက္ခလဲနေတာနော်အဲ့ဒီအကြောင်းအကျိုးတွေဆက်နေတာဒီတခြားလားတန္တရာလားတန္တရာရှိတယ်တန္တရာရှိဆိုတာဒါပဲအကြောင်းကိုသာပယ်လိုက်ဒါတွေအကုန်ပြတ်သွားပြီအကုန်ပြတ်ရင်ဒုက္ခမသိဘူးလားသိပါဘူးဩမိမိတို့တွေအပင်တခုကိုလဲလိုက်တဲ့နေရာမှာအမြင့်ကနေလှမ်းမရမှာနော်အခုဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီအပင်တစ်ခုကိုအစပြောက်သေးစေခြင်းရင်ဟေးဒီနေရာကလှမ်းရမယ်ဆိုပြီးအမြင့်ကိုပြပေးမှာအဲ့ဒီအမြင့်ကိုသာဖြတ်လိုက်နိုင်ရင်အလုံးပြန်အမြင့်ကိုမဖြတ်ဘဲနဲ့ခါလေကပိုက်နေမရသေးဘူးအရက်ခွက်တွေကိုခုတ်ချွင်လို့လည်းမရသေးဘူးအခုမိမိတို့ကဘာကြောင့်မြတ်ဒီဒုက္ခတွေမသိမ်းလဲမေးရင်အရက်ခွက်လေးတွေကိုပယ်သွင်းမရှိသေးတယ်အရင်ကိုကင်မပေါ့အဲ့ဒီအရင်ကိုကင်ဖို့အတွက်ကိုအခုအကြောင်းတရားတွေကိုပုံဖော်လာတဲ့အခါမှာအေးတဲ့အဲ့ဒီလိုနှလုံးသွင်းမှန်းနေတာကလည်းတခြားကြောင့်မဟုတ်ဘူးတဲ့ကိုယ့်ရဲ့တဏ္ဍာမသေချာပြန်ပြီးကြည့်ရင်မုဋ္ဌသစ္စာတတိလွတ်မှုအတ္တပဇိညာအစဉ္ညာဉာဏ်မရှိမှုစေတသောဝိခေပစိတ်ပြန့်လွင့်မှုဒါတွေရှိနေလို့
အဲ့ဒါရဲ့အကြောင်းတရားတွေကိုမပယ်နိုင်ရင်ကျန်နာကျန်နာကျန်နာတွေအကုန်ဖြစ်မှာပဲမှန်ပါဘူးအဲ့ဒါလေးကိုပယ်လိုက်ရင်ဟောဒီကျန်တဲ့အရာတွေအကုန်မချုပ်ဘူးလားမှန်ပါဘူးခင်ဗျာသူပယ်နိုင်လို့က तू ချုပ်ရင် तू ချုပ်မယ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 ်ဆိုတာအစင့်သင့်မယ်မှန်ပါဘူး तू ဖြစ်တဲ့အတွက်ကြောင့်ကျန်နာကုန်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာဒါမြင့်ရင်အဲ့ဒါလေးကိုပယ်နိုင်ဖို့အရေးကြီးတာအရေးကြီးပါဘာလဲမေးတော့သတိလွတ်တာတွေအစဉ္ညာဉာဏ်မရှိတာတွေကိုပယ်ဖို့အဲ့ဒါကိုပယ်ဖို့အတွက်ကလည်းမင်းတို့အရင်မြင့်ရှာအောင်တဲ့အဲ့ဒါလေးကိုဒီတိုင်းပယ်လို့မရသေးဘူးသူ့ရဲ့ဖြစ်ကြောင်းရှိသေးတယ်သူ့ရဲ့ဖြစ်ကြောင်းရှိသေးတယ်ဆိုပြီးပြလိုက်တဲ့အခါကျတော့မိမိတို့ရဲ့တန်တမာအဲ့ဒီတရားတွေဖြစ်ရတာဒီဘာကြောင့်လဲမေးရင်အရိယာနအတ္တတနာကမြတ်တာအရိယာတွေကိုဖူးမြင်လိုခြင်းမရှိမှုအရိယာဓမ္မတာအတောတုကမြတ်တာအရိယာတွေရဲ့တရားတွေကိုနာကြားလို့မရှိခြင်းအဲ့ဒီတရားတွေကိုမှမရှိရင်မိမိတို့ရဲ့တဏ္ဍာမှာရှိရတရားတွေသိမ့်မှာမလားသိမ့်ပါဘူးဥပါရမ္ဘစိတ်တတံချုပ်ချယ်လို့သောစိတ်တွေကိုယ့်ရဲ့တဏ္ဍာရှိနေရင်အဲ့ဒါတွေကိုမှမပင်နိုင်ရင်တဲ့ကိုယ့်ရဲ့တဏ္ဍာမှာတတိတွေလွတ်မယ်နှလုံးသွင်းတွေမှားမယ်ဒိဋ္ဌိတွေဖြစ်မယ်ရာဂဒေါသမောဟတွေမပင်နိုင်အဲ့ဒီမပင်နိုင်တဲ့အတွက်ကြောင့်မလို့ဇာတိမသိဇရာမသိမရဏမသိဒုက္ခတွေရှိတာဟိအဲ့ဒီအကြောင်းကြောင့်ပဲဒါမြင့်ဒီအကြောင်းထိတော့ရောက်သွားပြီပေါ့ဘယ်အကြောင်းလဲမေးတော့အရိယာတွေကိုမဖူးခြင်းတာအရိယာတွေရဲ့တရားကိုမနာခြင်းတာစိတ်တွေချုပ်ချယ်မှုရှိနေတာအဲ့ဒီတရားတွေကလည်းပဲအလိုလိုဖြစ်လာမဖြစ်ဘူးဘာတွေရှိလို့ဖြစ်လဲမေးရင်ဩဒိစာပြန့်လွင့်ရင်ဖြစ်မယ်ဘာရှိလဲဩဒိစာပြန့်လွင့်ရင်ဖြစ်မယ်အတံဝရာမဆောင်စည်းရင်ဖြစ်မယ်ဒုတ်တိလသီလပျက်စီးရင်ဖြစ်မယ်တရားလေးတွေနော်သူ့အကြောင်းသူ့အကြောင်းလေးတွေကိုဖော်ထုတ်သွားတဲ့နေရာမှာဉာဏ်ကျေလုံးလို့ဘုရားရှင်ကိုရောမြတ်ကြီးအတုမရှိဒီသီတွေရောက်အောင်လေ့သင်ခြင်းနဲ့ကဘာတိတ်လုံးခန္ဓာဆင်းရဲဒုက္ခတွေကိုအမျိုးမျိုးခံပြီးတော့မှဒီတရားကိုဖွေရှာခဲ့လို့အခုအလွယ်ကူနဲ့နားလဲရတဲ့အခါမှာမိမိတို့ကဟိဆဲတော်အလေးထားတဲ့ကျန်တဲ့ရက်ဒီမှာအတော်ကိုပော့ပော့တန်တန်များကြတဲ့အတွက်ကြောင့်မလို့အခုလေးလေးနဲ့နဲ့ထက်ခါထက်ခါအကြော့တွေမပြန်ရဘူးလားပြန်ပါပါဘယ်။အဲ့ဒါတော့ပြန်လာတော့မှမှတ်မိဖို့မလွယ်ဘူးနော်။အခုမှတ်မိလား။အလွတ်ရအောင်သင်နေရတာ။အလွတ်ရအောင်သင်နေရတာကိုယ့်ရဲ့အကြောင်းတွေကိုအခုပေါ်နေပြီ။ငါတို့တွေဘာကြောင့်များအဲ့ဒီအကျိုးတရားတွေရဲ့ဒုက္ခတွေကိုမသိနိုင်လဲမေးတော့စိတ်တွေပြန့်လွင့်နေသေးတယ်။အိန္ဒြေတွေကိုလုံခြုံမဆောင်ရှောက်နိုင်သေးဘူး။သီလတွေကိုလည်းဆောင်ရှောက်မှုပြက်ကွက်နေတယ်။အဲ့ဒီလိုရှိနေခဲ့ရင်ရပါမလား။မရဘူး။ဒါဆိုရင်တရားကတော့ပေါ်လာပြီပေါ့။ကဲယနေ့သတော်စင်များကအဲ့ဒီအစင်အထိကိုကိုယ်ရည်သည့်ဘယ်နှအထိရောက်တယ်ဆိုတာမပေါ်ဘူးလားပေါ်ပြီလားပေါ်ပါပြီ။ဒါမြင့်ရာဂရောဒမောဟပယ်တဲ့နေရာလောက်မှာပဲကိုကရှိသလား။ဒါမှမဟုတ်ရင်နှလုံးသွင်းမတဲ့အပိုင်းထဲမှာပဲရောက်နေသေးလားဒါမှမဟုတ်ရင်လည်းပဲတတိလွတ်တဲ့အပိုင်းထဲမှာရှိနေသေးလားအဲ့ဒါမှမဟုတ်ရင်လည်းပဲနာကျမ်းမှုတရားတွေမှာပဲလုံနေသေးလားအဲ့ဒါမှမဟုတ်သေးရင်လည်းပဲစိတ်တွေပြန့်လွင့်နေသေးလားမမေးရဘူးလားမေးရမှာမေးရပါဘူးအဲ့ဒီအစင်လေးတွေကိုကြည့်ကိုယ့်ရဲ့တန်တန်မှာဘယ်အစင်လောက်ရောက်နေတယ်ဆိုတာကိုပုံဖော်လို့မရဘူးလားမရပါဘူးစာတိမသိခြင်းမူလားသိခြင်းပါဘုရားစရမရဏကောမသိခြင်းမူလားသိခြင်းပါဘုရားဩနာတိဒုက္ခတွေကိုသိမ့်ဖို့ဘုရားကဟောပြတာဘုရားရှင်ပွင့်ရတာလေဒီဒုက္ခတွေရှိလို့ဘုရားရှင်ပွင့်ပြီးတော့မှတရားဟောတာလေဒီဒုက္ခတွေရှိလို့ဒီဒုက္ခသာမရှိရင်ဘုရားတို့ပွင့်ရုံထုံးစံမရှိဘုရားတို့တရားဟောရုံထုံးစံမရှိဒါတိတိကျကျဟောသွားတာနော်အဲ့ဒါကိုသိခြင်းဓတကနိဗ္ဗာန်အင်္ဂုတ္တပါဠိတော်ဓတကနိကပံတယောဓမ္မသုတ်တယောဓမ္မဆိုတော့၃မျိုး၃မျိုးသောအစုတရားလေးတွေနဲ့ပုံပုံပြီးဟောသွားတာအဲ့ဒီပုံသွားတဲ့အတွက်အကြောင်း၃မျိုးမှ၃ခု၃ခုမပါသွားဘူးလားအဲ့ဒီပါသွားတဲ့တရားလေးတွေကိုယ့်ဘာသာခိုးဖြေတော့အခုမေးတော့မယ်ဇာတိဒုက္ခသရဏဒုက္ခမရဏဒုက္ခဘာကြောင့်ဖြေရာဂဒေါသမောဟဒီအကြောင်းနေရှိလို့ဖြစ်တယ်အဲ့ဒီရာဂဒေါသမောဟအကြောင်းတရားတွေကိုမှရှိရတာလဲဘယ်အကြောင်းကြောင့်တက္ကယတ္တိဝိသိကိစ္စသီလပတ္ထပရမတာဒီတရားတွေရှိလို့ရာဂဒေါသမောဟရှိတယ်ဒါမြင့်ရင်
သက္ကာယဒိဋ္ဌိကအကြောင်းရာဂဒေါသမောဟရှိခြင်းကအကျိုးအကြောင်းကဗတ္တစ္စအကြောင်းကဗတ္တစ္စအကျိုးကဗတ္တစ္စအကြောင်းအကျိုးတော့ဆက်ပါစေနော်ဗာတရားဟောနေလို့ပရိစ္ဆေသမုပ္ပတ်ဆိုတာအကြောင်းအကျိုးတွေကိုပြနေတာအဲ့ဒီအကြောင်းအကျိုးတွေကိုမသိသမျှယနေ့တော်စီများဒုက္ခမသိမှုအကြောင်းတရားကိုပယ်တတ်နိုင်ရင်အကျိုးဒုက္ခမငြိမ်းဘူးလားငြိမ်းပါဘူးအခုတော့အကျိုးဒုက္ခတွေမငြိမ်းနိုင်တာအကြောင်းမတတ်နိုင်လို့ဒီတော့သက္ကာယဒိဋ္ဌိကလည်းရှိနေတယ်ဝိသိကိစ္စကလည်းရှိနေတယ်သီလပရပရမတ္တကရှိနေတယ်အဲ့ဒီတရားတွေရှိရတာဒီဘာတွေကိုမပယ်နိုင်လို့နှလုံးသွင်းမှမူလမ်းမမီဝဲမူစုံနေတဲ့စိတ်ရှိမှုအဲ့ဒီတရား၃မျိုးကိုမပင်နိုင်လို့ဒီတရား၃မျိုးကိုမပင်နိုင်တဲ့အတွက်ကြောင့်မလို့ဒိဋ္ဌိမဖြစ်ဘူးလားဖြစ်ပါဘူးအရာကဒေါသမောဟတွေမထူဘူးလားဖြစ်ပါဘူးဩငါတို့ရဲ့တန်တမ်းမှာနှလုံးသွင်းမှားသွားရင်ခက်ပြီလမ်းမတွေမိဝဲမိရင်စိတ်တွေစုံနေမှုတွေရှိနေရင်တော့မဟန်ပါလားအဲ့ဒီစုံနေတဲ့စိတ်ဆိုတာလေးကိုပေါ်အောင်ပြောပြပြီနော်မိမိတို့ရဲ့တန်တမ်းမှာကုသိုလ်ရေးမှာစုံနေပြီးတော့အကုသိုလ်ရေးမှာခေါင်းထောင်ရင်စုံနေတဲ့စိတ်ပဲအဲ့ဒီစုံနေတဲ့စိတ်ရှိရင်ဒိဋ္ဌိရှိမယ်ရာဂဒေါသမောဟအထုပြောမယ်အဲ့တော့ဒီတရားကိုမြင်မြန်ပဲပဲခြင်းပြန်တော်လဲမပင်နိုင်တာကသူ့အကြောင်းမသိလို့ကဲသူ့အကြောင်းမရှိဘူးလားရှိပါဘူးအဲ့ဒီအကြောင်းကဘာလဲမေးရင်ဘာလို့လဲပြီးတော့တချို့တွေကယင်တဲ့ကသိတယ်ဝမ်းတဲ့ကသိတယ်ပါဇက်ကသာမဖြေတတ်တာဒီယောဂီကြီးကဒီတိုင်းမှတ်မလားဝမ်းတဲ့ကတော့အကုန်မသိဘူးလားနှုတ်ကသာမဖြေခြင်းလို့ပါမဝင်မရဲဖြစ်နေလို့အဲ့တော့မௌဒ္ဒသစ္စာတရိလွတ်ကင်းမှုရှိနေရင်အတ္တပဇိညာမိမိတို့ရဲ့တန်တံမှာစဉ္ညာဉာဏ်မရှိရင်စေတသောဝိခေပစိတ်ပြန့်လွင့်ရင်အဲ့ဒီတရားတွေကိုယ့်ရဲ့တန်တံမှာရှိရင်ကျန်တာမပယ်နိုင်ဘူး။ဒါမြင့်ဒီတရားတွေကိုပယ်ဖို့ဖျားမဟုတ်ဘူးလား။ဟုတ်ပါဘူး။မိတို့သတိလွတ်မှုကိုပယ်ကြ။စဉ္ညာဉာဏ်မရှိမှုကိုပယ်ကြ။စိတ်တွေပြန့်လွင့်မှုကိုပယ်ကြ။အဲ့လိုပယ်ကြလို့ဟောတော့ပယ်ဖို့တော့မသိသွားဘူးလား။သိပါဘူး။အော်ပယ်ဖို့တော့သိပါတယ်ဘယ်လိုပယ်ရမှမသိတာကအဲ့ဒီဖြစ်ချင်းရဲ့အကြောင်းကိုမသိရင်မပယ်နိုင်ပါဘူး။မှန်ကောမှန်ရဲ့လား။မှန်ပါဘူး။အဲ့ဒီအကြောင်းလေးကိုလည်းဘုရားကဖော်မဟောသွားဘူးလား။မှန်ပါဘူး။ဟောပြလိုက်ပါတယ်အဲ့ဒါလို့ဖြစ်ရတာဒီဘာတွေကိုမပယ်နိုင်လို့။အရိယာတွေကိုဖူးလို့ခြင်းမရှိတာအရိယာတရားကိုနာလို့မှုမရှိတာချုပ်ချယ်လို့တဲ့စိတ်တွေရှိနေတာအဲ့ဒီ၃မျိုးရှိလို့ဒီ၃မျိုးကိုမပယ်နိုင်တဲ့အတွက်ပြဿနာတက်နေတာဒုက္ခမျိုးစုံကြုံနေတာအဲ့ဒီဒုက္ခမျိုးစုံတွေကိုယနေ့တော်စင်မြတ်ကလော့အောင်ကြိုးစားခြင်းရင်အခုရှိတဲ့တရားကကိုယ့်ရဲ့တန်တမ်းမှာအော်ငါတို့အရိယာတွေကိုဖူးမြင်လို့ခြင်းမရှိခဲ့ရင်အရိယာတရားတွေကိုနာလို့မှုမရှိခဲ့ရင်စိတ်တွေကိုချုပ်ချယ်မှုတွေအားကောင်းနေရင်ဒါကိုပယ်ခိုင်းမှာလားဘုရားကမပယ်ခိုင်းမြန်ဘူးလားမင်းတို့ရဲ့စိတ်ချုပ်ချယ်ထားတာအရိယာတွေကိုမဖူးလို့တဲ့စိတ်တွေအရိယာဟောတဲ့တရားတွေအရိယာရဲ့တရားတွေပေါ့အခုဟောကြတဲ့ခန္ဓာအကြောင်းအာရဏအကြောင်းဓာတ်အကြောင်းသစ္စာအကြောင်းနိဗ္ဗာန်အကြောင်းဆိုတာကဖရာအစရှိတဲ့အရိယာသံဃာတော်အရှင်မြတ်တွေကဆက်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 ပြီးတော့ဟောခဲ့တဲ့တရားတွေဖရာရဲ့ကိုယ်ပိုင်တရားဆိုရင်မမှန်ဘူးလားဒါကြောင့်အရိယာတရားကိုနာကြားလို့တဲ့သဘောမရှိတာအဲ့ဒီစိတ်ကိုလည်းပယ်ရမှာဒီချုပ်ချယ်ထားတဲ့ဒီစိတ်ကိုမှမပယ်နိုင်ဘူးဆိုရင်ကျန်တာမပယ်လို့မရတော့ဘူးတမ်းပြင်းအဲ့ဒါကိုပယ်ဖို့တော့သိမသွားဘူးလားသိပါဘူးတပည့်တော်တို့ဗျာတဲ့အဲ့ဒါကိုပယ်မြုပ်တော့သိသွားပြီတရားနာတဲ့အတွေ့အဲ့လိုပယ်ဖို့တော့သိပါပြီတဲ့ဒါပေမဲ့သူ့ဖြစ်ကြောင်းကိုမသိရင်ပယ်လို့မရဘူးအရိယာရဲ့တရားကိုမနာခြင်းသာအရိယာတရားတွေကိုမကြားခြင်းသာအရိယာတွေကိုမဖူးခြင်းသာအရိယာတရားကိုမနာခြင်းသာစိတ်တွေချုပ်ချယ်မှုတွေရှိနေတာဘာတွေရှိလို့လဲမေးရင်ဩရိစ္စာပြန်လွင့်မှုအတံဝရကိုယ့်ရဲ့ द्वार 6ပါးဣန္ဒြေကိုမဆောင်စည်းမှုဒုတ်တိလတိလမရှိမှုအကြောင်းတရားတွေနော်အဲ့ဒီအကြောင်းတရားလေးတွေကိုတန်းစီသွားလိုက်တာဩငါတို့ရဲ့တန်တမ်းမှာဟောဒီဇာတိဒုက္ခဇရာဒုက္ခမရဏဒုက္ခဖြစ်ရတာဒီတကယ်တမ်းပြန်ကြည့်တော့ငါတို့ရဲ့တန်တမ်းမှာစိတ်တွေပြန့်လွင့်ရင်ဖြစ်မှာဟောဒီဣန္ဒြေ6ပါးကိုမဆောင်လျှောက်ရင်ဖြစ်မှာသီလတွေကိုစောင့်ရှောက်လုံခြုံအောင်မထိန်သိမ့်ရင်ဖြစ်မယ်။ဒါကြောင့်သီလမရှိမှုကိုမြင်မြန်ပဲမဆောင်စည်းမှုတွေကိုပဲ
မိမိတို့ရဲ့တန်တန်မှာဘုရားရှင်ကတိတိကျကျနဲ့မပြခဲ့ဘူးလားပြခဲ့ပါဘူးစိတ်တွေပြန့်လွင့်နေတဲ့သဘောတွေကိုဟိုရောက်တရောက်ရောက်ပြီးတော့ပြန့်လွင့်နေတဲ့စိတ်တွေကိုလည်းပယ်ခိုင်းနေတယ်အဲ့ဓာတွေကိုမပယ်နိုင်ရင်ရမလားမရပါဘူးဗျာဒါမြင်ပြန့်လွင့်မှုကိုပယ်ရမယ်ဆိုတာမသိသွားဘူးလားသိပါပါဘူးအိန္ဒြေမစောင့်ရှောက်မှုကိုပယ်ရမယ်ဆိုတာကမသိသွားဘူးလားသိပါပါဘူးသီလတွေကိုလုံခြုံအောင်စောင့်ရှောက်မယ်ဆိုတာကမသိသွားဘူးလားသိပါပါဘူးသိတော့သိသွားပြီအဲ့ဓာတွေကိုပယ်လို့ဟောလိုက်ပြီကဲယနေ့ပယ်ကြပါနဲ့ပယ်မှာလေသူ့ရဲ့အကြောင်းတရားကိုသိမှပယ်လို့ရမယ်ယနေ့မိမိတို့တွေမှာသီလတွေကိုစောင့်ထိုင်မယ်မှန်သွားပြီဒါဆိုရင်သီလမရှိဘူးပယ်လို့ရပြီဒွါရ6ပါးအိန္ဒြေ6ပါးကိုလုံခြုံအောင်စောင့်ရှောက်မယ်မဆောင်စင်းမှုကိုပယ်လိုက်ပြီပြန့်လွင့်မှုကိုပယ်မယ်တဲ့ဥဒ္ဒစ္စတွေကိုယနေ့သတော်စင်များကကိုယ့်ရဲ့တန်တန်မှာပြန့်လွင့်မှုမရှိအောင်သမารီလေးတွေနဲ့ထိမ့်ပြီးတော့အရှိတရားပေါ်မှာတည်ငြိမ်အောင်လှုပ်လိုက်ရင်ပြန့်လွင့်မှုရှိအောင်မလားမရှိပါဘူးဗျာအဲအဲ့ဒါတွေကိုပြည့်ကိုယ့်ရဲ့တန်တန်မှာတည်အောင်လို့ကတော့နာကြတဲ့တရားတွေကတော့ပြည့်နေတာပေါ့ဒါပေမဲ့အဲ့ဒါတွေဖြစ်မလားဓာတွေကအတော်များများမှာပြန်ကြည့်လိုက်ရင်အဲ့ဒီသဘောတွေကိုမပယ်နိုင်တာကများကြတယ်အဲ့လိုများနေတာကဘာကြောင့်လဲဆိုတာလေးကိုသိဖို့မလိုဘူးလားဟုတ်ပါဘူးဗျာအဲ့လိုဆိုရင်ကိုယ့်ရဲ့တန်တန်မှာတေချာတစ်ခုကိုဖခင်ကပြန်ပြီးဟောပြီးတယ်။မင်းတို့တွေမှာကွာတဲ့အဲ့ဒါလိုဖြစ်ရတဲ့အကြောင်းတွေကတခြားကြောင့်မဟုတ်ဘူး။ကိုယ့်ရဲ့တန်တန်မှာကိုယ့်ရဲ့တန်တန်မှာမဆောင်စည်းမှုတွေရှိတာ။ကိုယ့်ရဲ့တန်တန်မှာအဲ့ဒါလိုမဆောင်စည်းမှုတွေနဲ့ကိုယ့်ရဲ့တန်တန်မှာပြန့်လွင့်မှုတွေစင်ကြဲတဲ့အသည့်တွေမရှိရင်မရပါဘူး။အဝရညုတံဆရာသမားတွေသူတော်ကောင်းတွေကပြောဆိုတဲ့အရာတွေကိုမသိတာ။အဲ့ဒါမသိရင်လည်းမရပြန်ဘူးဆရာသမားတွေကမပြောဘူးလားမေးတော့ပြောတယ်မဟောပေးဘူးလားမေးတော့ပြောသမျှဟောသမျှတွေကိုမသိရင်အဲ့ဒီပုံကိုယ်တွေရဲ့တန်တမာစင်ကြယ်မှုမရှိရင်ဒါဆိုရင်လည်းမရသေးဘူးကောသစ္စာပြင်းကြီးနေရင်လည်းမရပါဘယ်နှမျိုးအကြောင်းတစ်ချက်မှာ3မျိုးစီရှိတယ်နော်စိတ်တွေကိုယ့်ရဲ့တန်တန်ထိမ့်ချုပ်လို့မရအောင်ဥဒ္ဒစ္စပြန့်လွင့်နေတယ်ပြန့်လွင့်မှုတွေမများကြဘူးလားများကြပါဘူးအတံဝရကိုယ့်ရဲ့ဟောဒီစိတ်တွေမှာအိန္ဒြေ6ပါးကိုမဆောင်စည်းဘူးသီလတွေပျက်စီးနေတယ်အဲ့ဒါတခြားကြောင့်မဟုတ်ဘူးအကြောင်းရှိတယ်စိတ်မှမစင်ကြယ်ရင်သီလနွမ်းပြီပေါ့ဒါကြောင့်မလို့မစင်ကြယ်မှုတွေရှိနေတဲ့ပုဂ္ဂိုလ်အဝရညုတံဆရာသမားတွေဟောပြောပြတတ်တဲ့ပုံကိုယ်တွေရဲ့ပြောဆိုမှုတွေကိုမသိမှုအဲ့ဒါကိုလည်းမပယ်နိုင်ရင်ကျန်တာတွေပယ်လို့မရပါဘူးအကြောင်းအကြောင်းတွေကိုပြောနေတာနော်ကောသစ္စာပြင်းရည်ရင်လည်းမရပါကဲတလို့ဆိုရင်ပြင်းတဲ့ပုံကိုရမလားမရပါဘူးပြင်းတဲ့ပုံကိုမရဘူးဟောသမျှပြောသမျှတွေကိုမသိရင်ကိုရမလားမရပါဘူးဟောသမျှပြောသမျှတွေလည်းမသိရင်မရကိုယ်စိတ်တွေကလည်းပဲမစင်ကြယ်ရင်မရပါဘူးနေ့စဉ်နေ့စဉ်ကိုယ့်ရဲ့တန်တန်ကြည့်လိုက်ကိလေသာတွေကဒုထူနေတာအဲ့ဒီမစင်ကြယ်မှုတွေကိုမဆောင်ရှောက်ရင်မရပါဘုရားရှင်ကိုရောမြတ်ကြီးရဲ့ဉာဏ်တော်ဘုရားရှင်ရဲ့မေတ္တာတော်မရဘုရားရှင်ရဲ့ကရုဏာတော်ဟာအလွန်ကိုပဲအာရကျင့်လို့စရာကောင်းလောက်အောင်ကိုပီတိတွေဖြစ်လောက်အောင်ကိုကိုယ့်ရဲ့တရားတရားတွေကိုနှိုးစော်ပြီးတော့မှအာကောင်ထက်တန်အောင်ကိုပံ့ပိုးမှုမရှိဘူးလားရှိလားရှိပါတယ်အဲ့ဒါကြီးညိုတရာတရားလေးပေါ်လိုက်ုံပဲနော်ဘုရားရှင်ကိုရောမြတ်ကြီးကြီးညိုစရာကောင်းလိုက်တာဘုရားရှင်ရဲ့ဂုဏ်တော်တရားကြီးညိုစရာကောင်းလိုက်တာဘုရားဟောတဲ့တရားတွေပေါ်မှာလည်းကြီးညိုတရာတရားတွေအားကောင်းသွားပြီဘုရားရှင်ရဲ့တပည့်သားသံဃာတော်ရှင်မြတ်တွေကိုလည်းကြီးညိုတရာတရားအားကောင်းသွားပြီအဲ့ဒီပုံကိုယ်တွေဒီယူသိလေးစားမှုတွေဖြစ်လာမယ်ဒါဆိုရင်တရားသိတော်မယ်နော်အခုတော့ကိုယ့်ကိုယ်ကိုပြန်ပြီးကြည့်လိုက်ဘုရားရှင်ရဲ့ဟောကြတဲ့တရားတော်တွေကိုဆရာသမားတွေကလည်းအချိန်ချင်းတက်တာဟောခဲ့သည်ကိုယ်ကလည်းအချိန်ချင်းမနာခဲ့ဘူးလားမနာပါဘူးသိကောမသိဘူးလားသိပါဘူးသိပြီပေါ့နော်အဲ့ဒါလို့သိရင်ຢာကတွေငြိမ်းရမယ်ဒေါသတွေငြိမ်းရမယ်မောဟတွေငြိမ်းရမယ်ဘာကြောင့်လဲပြီးတော့သိလိုက်တာနဲ့အကုန်လုံးကပယ်ပြီးသားပဲမသိရင်ဒါမြင့်ဆရာသမားတွေပြောဆိုမှုကဟောကြားမှုကခန္ဓာထဲမှာရှိတဲ့အနှစ်တရားကိုဖော်ထုတ်မဟုတ်ဘူးလားအဲ့အဲ့ဒီဖော်ထုတ်ဟောရတဲ့တရားလေးတွေကိုပြန်ပြီးသတိထားကြည့်သိမသိပေါ့နော်အဲ့လိုဆိုရင်ကိုယ့်ရဲ့တန်တမ်းမှာထင်ရှားရှိတဲ့တရားအခုအချိန်ခါမှာကိုယ့်ခန္ဓာလေးကိုပြန်ပြီးကြည့်
အဲ့လိုပြန်ကြည့်တဲ့အခါမှာဩအခုချိန်ခါမှာပူလောင်မှုလေးတွေနဲ့အိုက်တော့ရွှေလေးတွေလည်းတချို့ပြန်နေပေါ့အဲ့ဒီအိုက်မှုလေးကဗမာပေါ်မိမိတို့ရဲ့ကိုယ်မှာပေါ်နေပြီပေါ့အဲ့ဒီအိုက်မှုလေးကိုယ်မှာပေါ်တယ်အဲ့ဒီအိုက်တဲ့တရားလေးကိုအတိလေးကမ်းပြီးတော့မှဘုရားရှင်ဟောကြားတဲ့ဓမ္မဒေသနာတော်တွေကိုတန်ဃာတော်ရှင်မြတ်တွေကဟောပြောတယ်ဆရာသမားတွေကဟောပြောတယ်အဲ့ဒီအိုက်တဲ့သဘောသည်ဘာတရားယုတ်တရားအဲ့ဒီအိုက်မှုလေးကိုအာယုံပြုတ်ပြီးတော့မှမသိဘူးလားမသိပါဘူးအိုက်တာအိုက်တာကိုဘသူကသိစိတ်ကသိတယ်ဘသူကသိလဲအိုက်တာကဗမာပေါ်ကိုမာပေါ်တဲ့အိုက်မှုလေးကကိုမာပဲပြနေတယ်အဲ့ဒီပြတဲ့အိုက်မှုလေးကိုဘသူကသိစိတ်ကသိအဲ့ဒါသိတာကိုစိတ်ကသိတယ်ဆိုရင်နာကသူ့လို့သူ့လို့ထားဒီဘက်ကအိုက်တဲ့သဘောကလည်းယုတ်ကလည်းယုတ်လို့သူ့ဘာသူလုံးလိုက်ပဲအဲ့ဒီလုတ်တက်တဲ့အလုတ်ကိုယုတ်ကလည်းယုတ်လို့လုတ်တယ်နာကလည်းနာလို့လုတ်တယ်လို့ခွဲခြားပြီးတော့သင်ထားတာကိုပြောဆိုတဲ့အတိုင်းဟောကြားတဲ့အတိုင်းမှတ်မှတ်သားသားရှိတဲ့ပုဂ္ဂိုလ်ကိုယ်ခန္ဓာမှာအိုက်ချာလေးပေါ်ရင်ငါနဲ့အိုက်လိုက်တာလို့ပြောပါမလားမပြောပါဘူးမပြောဘူးနော်ပြောဆိုမှုကိုသိတဲ့ပုဂ္ဂိုလ်ကြတော့မပြောတော့ဘူးပြောဆိုဟောကြားမှုကိုမသိတဲ့ပုဂ္ဂိုလ်ကိုယ်စိတ်ဒီမှာနဲ့စင်ကြယ်အောင်မဆောင်လျှောက်တဲ့ပုဂ္ဂိုလ်ပြင်းနေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာကြတော့အိုက်တိုင်းအိုက်တိုင်းမှာအဲ့ဒီအိုက်မှုလေးကခန္ဓာမှာပြဘူးလားပြပါဘူးခင်ဗျအဲပြနေတဲ့အိုက်မှုလေးကိုငါနဲ့အိုက်လိုက်တာမြင်မြန်လေးလေလေးလာသမှဟဲ့မြင်မြန်ပံကဖွင့်ပေးသမှဟဲ့မြင်မြန်အဲကုန်းဖွင့်ပေးသမှဟဲ့ငါကိုရက်တော်မြန်ယူပေးသမှဟဲ့ ਨੇ ကဲဖွဲ့လို့ရိုက်အောင်ဖြစ်သွားပြီအဲ့ဒီပုဂ္ဂိုလ်ပြန်ကြည့်လိုက်စိတ်ကောစင်ကြယ်သေးလားစင်ကြယ်ပါဘူးသူရဲ့တန်တန်မှာအဲ့လိုအော်ကြီးနေတဲ့အတွက်ကြောင့်မလို့ဩဒီပုဂ္ဂိုလ်ကြည်စံတကယ်ကိုပဲတရားနယ်ပယ်မှာအပြင်းထူလိုက်တာဟုတ်ကောဟုတ်လားဟုတ်ပါဘူးအဲ့ဒီသဘောတွေသာဂိမ့်သွားရင်တရားရပါမလားတရားပါအစကိုဖော်နေပြီနော်အကြောင်းတရားအကြောင်းတရားတွေကိုနောက်ဆုံးနောက်ဆုံးတွေးလိုက်တာဟောဒီဇာတိဒုက္ခဇရာဒုက္ခမရဏဒုက္ခရနေတာဘာကြောင့်လဲမေးရင်မစင်ကြယ်မှုရှိရင်ပြောဆိုသူကိုမသိရင်ပြင်းနေရင်အဲ့ဒီအချက်တွေကိုဖော်သွားပြီငါတို့ပြင်းသလားဒါမှမဟုတ်ဆရာသမားတွေဟောပြောတာကိုမှတ်မှတ်တတ်တတ်ငါမှရှိသလားနားမှာပေါ်ပြီးတော့ဟေးကြားခဲ့သမျှတွေကြားပြောက်ဖြစ်ခဲ့သလားပြန်ကြည့်ပေါ့အဲ့လိုရှိနေမယ်ဆိုရင်ကြားပြောက်ပြောက်တဲ့ပုံကကြသိပါတော့မလားသိပါပါဒီနေရာမှာသတော်စင်များကိုအဲ့ဒီတရားတွေနဲ့ပတ်သက်ပြီးနားကြားမှုမှလည်းပဲပုံကသုံးမျိုးနဲ့မဟောခဲ့ဘူးလားဟောခဲ့တယ်နော်အဲ့ဒီပုံကသုံးမျိုးမှပြန်ကြည့်ကိုယ့်ရဲ့တန်တမာမောက်ထားသောအိုးနဲ့တူတဲ့ပုဂ္ဂိုလ်မျိုးလည်းရှိတယ်လို့မဟုတ်ဘူးလားဟုတ်ပါဘူးမောက်ထားသောအိုးနဲ့တူတဲ့ပုဂ္ဂိုလ်မျိုးလည်းရှိတယ်ကပိုက်ဆောင်နဲ့တူတဲ့ပုဂ္ဂိုလ်မျိုးလည်းရှိတယ်ပညာဉာဏ်ကြီးတဲ့ပုဂ္ဂိုလ်လည်းရှိတယ်လို့ဘယ်နှမျိုးဟောသုံးမျိုးဟောပါအခုပြောဆိုသူကိုမသိမှုဆိုတဲ့အပိုင်းလေးကိုအကဲခတ်နော်တရားကိုတော့လာနာတယ်စကန်းကိုလာဝင်တယ်ဟောကြားတဲ့တရားတွေကိုလည်းနားတယ်အဲ့ဒီနားတဲ့အခါမှာတရားစကားပွဲမှာအချိန်ပြည့်သူ့အချိန်တိုင်းသူ့အချိန်တိုင်းမှာတက်ပြီးတော့တည်တည်ငြိမ်ငြိမ်နဲ့အများသူကကြည်ညိုအောင်လာထိုင်နေဟောကြတဲ့တရားတွေကိုအဲ့ဒီအချိန်ကမှဟောပြီးတယ်ထိုင်နေတာပဲထိုင်နေတော့သူကတရားနာနေတယ်လို့တော့အများသူကထင်ရတယ်အဲ့ဒီပုဂ္ဂိုလ်ဒီသူ့ရဲ့စိတ်ထဲမှာမြင်ခဲ့ဘူးတာကြားခဲ့ဘူးတာအာယုန်လေးနောက်မှာပွင့်နောက်ပြီးတော့ဟိုရောက်ဒီရောက်ဟိုရောက်ဒီရောက်နဲ့တရားဟောတဲ့နေရာမှာအာယုံစိုက်စိုက်ဆူးဆူးမရှိရင်ဘလောက်ဟောဟောသိမလားသိပါဘူးအဲ့ဒီပုဂ္ဂိုလ်မျိုးစီမှောက်ထားသောအိုးနဲ့တူတဲ့ပုဂ္ဂိုလ်လို့ဘာမဟုတ်ဘူးလားဟုတ်ပါဘူးရေလိုရှိတဲ့ပုဂ္ဂိုလ်ဒီအိုးကိုမှောက်ခံရင်ရေရမလားမရပါဘူးဩတရားတွေဟောခဲ့တာကိုအတန်ဒီကွဲအောင်ဟောဟောမှတ်မှတ်သားသားရှိအောင်ဥမာတွေမျိုးမျိုးပြပြီးဟောဟောအဲ့ဒီပုဂ္ဂိုလ်ဒီဘာကြောင့်မြန်စင်ခြင်းမှုထုံခြင်းစင်ခြင်းတုံတရားမရှိဘဲနဲ့ခန္ဓာရဲ့ဒုက္ခတွေကိုအမျိုးမျိုးထဲလဲရအောင်ကြိုးစားနေလဲမေးရင်ပြောသမျှဟောသမျှမသိလို့မသိလို့ဟုတ်သလားဟုတ်ပါဘူးအဲ့ဒီဟောသမျှပြောသမျှကိုမသိတာကတရားပွဲမှာလည်းရောက်နေတယ်အများသူငါတွေလည်းဆေးရစကမ်းမှာထိုင်နေဘာကြောင့်မရလဲမေးရင်ဟုတ်ပါဘူးမှောက်ထားသောဦးနဲ့တူတဲ့ပုဂ္ဂိုလ်မျိုးအဖြစ်နဲ့တရားပွဲမှာရှိနေလို့တရားစကမ်းပွဲမှာရှိနေလို့အဲ့ဒီပုဂ္ဂိုလ်မျိုးသည်ဟောဒီအစအကြောင်းကိုကမပယ်ခဲ့တဲ့အတွက်ကျန်တာပယ်လို့မရဘူးမင်္ဂမယလားတ
တချို့သောပုဂ္ဂိုလ်တွေကြတော့ရှိတယ်ထိုင်တဲ့အချိန်ကမှသိတယ်လို့လို့ထိုင်တဲ့အချိန်ကမှသဘောပေါက်တယ်လို့လို့ထိုင်တဲ့အချိန်ကမှနားလည်တယ်လို့လို့ဩတရားလေးမှဆက်ဆက်စွစွနားပြီးတော့ခန္ဓာကပြောတယ်ဒီတရားလေးကအိုက်တာကယုတ်တရားဟိသိတာကနန္တရားဩယုတ်နဲ့နန်ရှိတယ်ဟိဒါပေမဲ့အဲ့ဒီတရားတွေပေါ်မှာဟောဒီသိတဲ့နန်လေးမှာဝေဒနာလည်းပါတယ်သင်ညာလည်းပါတယ်သင်္ခါရလည်းပါတယ်လို့သင်ပေးထားတဲ့အတိုင်းနာမည်ခန္ဓာလေးပါဟောဒီအိုက်တာလေးကယုတ်ပေါက်လိုက်ရင်ခန္ဓာ၅ပါးတစ်ပြိုင်တည်းပေါ်တယ်သင်ပေးတဲ့အတိုင်းနဲ့သတော်စင်မြတ်ကနာကြနာကြနေတော့မှတ်မှတ်သားသားရှိတာပဲဘယ်အချိန်နဲ့မေးရင်တရားနာတဲ့အချိန်တရားအထုတ်တဲ့အချိန်ထိုင်တဲ့အချိန်မှာဟုတ်နေတယ်ထလဲထလိုက်ကောတတိလက်လွတ်သွားလဲသွားလိုက်ကောဘာတတိမှမရှိအဲ့ဒီပုဂ္ဂိုလ်မျိုးဒီကပိုက်ထောင်ထဲမှာထိုင်တော့ကဥစ္စာပစ္စည်းတွေထည့်ထားတာငင်းငင်းတက်တက်နဲ့ပေါ့ထလဲထလိုက်ကောအမှုမဲ့မှတ်မဲ့ကပုံစာလေးဖြေလိုက်တော့အထဲတဲ့ကပစ္စည်းချဲ့ထားတာလေးပြန်ကျဲပြီးမကြသွားဘူးလားအဲ့ဒါလိုပြန်ကျဲပြီးကြတော့ကပိုက်ဆောင်တဲ့ဘာကြံသေးတော့ဘာမှမကြံတော့ဘူးထိုင်တော့ကတော့တည်တယ်လို့လို့နားလည်တယ်လို့လို့ပြန်လဲသွားရောဘာမှပါမသွားတော့အဲ့ဒီပုဂ္ဂိုလ်ဒီပြောဆိုမှုကိုမသိမှုရှင်းရဲ့လားရှင်းပါပါဘုရားကြဒါဆိုရင်တရားမရတာဘာကြောင့်လဲဆိုတော့ပေါ်ပြီပေါ့နော်မှန်ပါဘုရားအခုခန္ဓာအကြောင်းတွေကိုမပြောဘူးလားမပြောပါဘူးကဲပြောတဲ့အခါမှာအိုက်တယ်အိုက်တာကိုသိတယ်။ဒါမြင်အိုက်တာရဲ့သိတာရဲ့နှမျိုးမရှိဘူးလား။ရှိပါရဲ့ဗျာ။အဲ့ဒီအိုက်တာကပို့ပြီးအဲ့အဲ့လာတဲ့အခါမှာကိုယ့်ရဲ့တန်တမာခုနလိုပေါ့အိုက်တာလေးကယုတ်သိတာလေးကနံထင်ရှားတာကိုရှုလို့မရဘူးလား။နာကြမ်းမှုတိုင်းသိနေတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့တန်တမာအဲ့ဒီသိမှုကြောင့်ဒီဘက်ကအကြောင်းတရားလေးတွေပြန်ပြီးဖြစ်ကြည့်။အဲ့ဒီဖြစ်ကြည့်တဲ့အခါမှာပြန်လည်မှုရှိရောမလား။မရှိပါဘူးဗျာ။မရှိတော့ဘူး။ဘာဖြစ်လို့လဲပြီးတော့တိသွားလို့သူရဲ့တန်တန်မှာပြောဆိုမှုတိုင်းတိနေတယ်ဆိုစိတ်ကောမစင်ကြဲဘူးလားစင်ကြဲပါဘူးစိတ်စင်ကြဲလိုက်တဲ့ခဏမှာအိုက်တာဒီရုပ်ဆိုတော့ဟောတိုက်ပြီးတိုက်ပြန်နေတဲ့ရုပ်သဘောလေးတွေကိုမြင်အောင်ကြည့်သွားရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာစိတ်စင်ကြဲတော့စိတ်ပြောင်းလဲမှုမရှိတော့ဘူးအင်္ဒြေကောလုံးလုံးဆောက်ချက်မှုမရှိသွားဘူးလားတမ်းမြင့်ရင်အဲ့ဒီအကြောင်းတစ်ခုကိုပယ်နိုင်ရင်ကြံတဲ့အကြောင်းတွေပယ်သွားပြီအဲ့ဒီလိုပယ်သွားတော့သူ့ချုပ်ရင်သူ့ချုပ်မှာပဲဟုတ်ကောဟုတ်လားဟုတ်ပါဘူးပြန်ကြည့်နော်မိမိတို့ကအဲ့ဒီဒုက္ခတွေဖြစ်ရတာဒီဟောသူဖြစ်ရင်ဖြစ်တယ်သူဖြစ်ရင်ဖြစ်တယ်လို့ပြသွားတာအကြောင်းတွေအများကြီးပဲအခုတော့ဟောဒီလက်ရင်ကအကြောင်းလေးတစ်ခုပေါ်လာပြီပြောဆိုဒီကိုမသိရင်ဒီအကြောင်းတရားတွေအလုံးကအကျိုးဒုက္ခတွေနဲ့သိမ့်ဝေရမရှိအခုတော့ပြောသမျှလေးဟောသမျှလေးတွေကိုသိတယ်အိုက်တာပါတရားယုတ်တရားပါဘုရားအိုက်တာလေးကိုသိတာဘယ်သူကသိယုတ်လားနံလားနံပါဘုရားအဲ့ဒီတစ်ချက်လေးသိလိုက်တာကဘလောက်တောင်များသွားလဲပြီးတော့ပြောဆိုမှုလေးတစ်ချက်သိလိုက်တာကဟောဒီဒိဋ္ဌိပြုတ်တဲ့အထိရောက်သွားတယ်မှန်ပါပါဘုရားမှန်လားမှန်ပါပါဒိဋ္ဌိလည်းပြုတ်သွားရောရာဂဒေါသမောဟရှိသေးလားမရှိပါဘူးဇာတိသိမ့်တော့မယ်ဇရာသိမ့်တော့မယ်မရဏသိမ့်တော့မယ်တလုံးပဲနော်မှန်ပါပါအရင်ကိုပိုင်အောင်တတ်လိုက်နိုင်ရင်အမြင့်ပြတ်ရင်အလုံးလဲပြီအမြင့်ကိုသာကန်လဲစမ်းမှာအပင်ကြီးသိမှာအခုအမြင့်ကိုမကန်နိုင်လို့ဒုက္ခရောက်နေကြတာပြောဆိုမှုလေးမသိတဲ့တစ်ချက်ဒီပင်ဒုက္ခမများဘူးလားများလားဟောပြတဲ့တရားကိုနားလည်တယ်လို့နဲ့နားမလည်တာတွေကမရှိဘူးလားရှိပါပါအဲ့ဒီပုံကိုယ်ကြီးရဖို့မလွယ်ပါဟုတ်လားအခုတရားတွေကိုဟောပြတယ်သိအောင်နားတယ်အဲ့ဒီသိအောင်နားတဲ့အတွက်ကြောင့်ကိုယ့်တဲ့ကိုယ့်ခန္ဓာမှာအိုက်လိုက်တယ်အိုက်တဲ့ခဏလေးမှာကိုယ်ကအသိလေးကတ်လိုက်တယ်ဒါယုတ်တရားဖောက်ပြန်တာပါလားအဲ့ဒီသိတဲ့သိလေးကိုပြန်ကြည့်လိုက်တဲ့စိတ်ကလည်းပဲသိပြီးတော့ပြတ်သွားတယ်အိုက်တာလေးကတိုက်ပြီးကြိုက်ပြက်နေတယ်အဲ့ဒီအချိန်ကမှဩအိုက်လိုက်တာဆိုတော့ညီးလိုက်တာဒီခံနိုင်လို့လားမခံနိုင်လို့လားမခံတာလို့အဲ့ဒီမခံတာလို့အိုက်လိုက်တာလို့မခံတာလို့ကိုယ့်ရဲ့စိတ်လေးမှာအကဲခတ်လိုက်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တမာဘာပေါ်လဲပြီးတော့မခံတာတဲ့သဘောလေးရဲ့ခံစားမှုအာရုံလေးပြတ်ပြီပေါ့နော်အဲ့ဒီမခံတာတဲ့သဘောလေးခံစားမှုတွေပြတ်ရင်ဩဒါဒီဝေဒနာပါလားဝေဒနာပါနာလို့ကမဟောထားဘူးလားဟောပါပါဘုရားအိုက်တာကိုမခံတာတာဒီအာယုံပြုတ်ပြီးခံစားလို့ဖြစ်လာတာအဲ့ဒီခံစားမှုလေးဒီဘာတရားဝေဒနာတရားပါဝေဒနာဒီနန္တရားဝေဒနာဒီနန္တရားတမ်းမြင့်ဝေဒနာလေးပေါ်ပါလားလို့သိလိုက်တဲ့အတွက်ပြောဆိုမှုကိုသိလိုက်တဲ့ပုဂ္ဂိုလ်ဟောစိတ်ကလည်းစင်ကြယ်တော့ပြန့်လွင့်မှုမရှိပြန့်လွင့်မှုမရှိတဲ့အတွက်ကြောင့်မလို့အရိယာတရားတွေကိုနာကြားမှုကလည်းကိုယ့်ရဲ့တန်တန်ကိန်းချာအဲ့လိုကိန်းချတဲ့ပုံကမှပြန်ကြည့်လိုက်တတိမလွတ်တော့ဘူးနှလုံးသွင်းလည်းမလွဲတော့ဘူးဒိဋ္ဌိလည်းပြုတ်ပြီးဝေဒနာကဝေဒနာမှသိဒိဋ္ဌိမပြုတ်ဘူးလားပြုတ်ပါဘူး
အဲဒိဋ္ဌိပြုတ်သွားတာကဝေဒနာကိုဝေဒနာမှန်းသိတော့ဝေဒနာလေးကသိလိုက်တဲ့အချိန်ကမှတခြားလားခန္ဓာပေါ်လာလားခန္ဓာပါခန္ဓာပါသစ္စာမှန်ပါပါဒုက္ခသစ္စာလို့သိရင်ຢာကရှိရောမလားရှိပါပါအဖို့တန်သွားပြီမှန်ပါဘုရားရှင်ကိုတော်မြတ်ကြီးရဲ့ဂုံတော်ညံတော်တွေသည်ကြီးညိုစရာအလုံးမကောင်းဘူးလားမှန်ပါပါဘုရားပွင့်ရတာဒီဒုက္ခရှိလို့ဇာတိဒုက္ခသရဒုက္ခမရဏဒုက္ခဘုရားတရားဟောရတာလဲဘာတွေရှိလို့ဇာတိဒုက္ခသရဒုက္ခမရဏဒုက္ခအဲ့တော့ဒီဒုက္ခတွေရှိတော့ဘုရားမပွင့်ရဘူးလားမပွင့်ရဘူးဘုရားတရားမဟောရဘူးလားမဟုတ်ပါဘူးဇာတိသိမ့်အောင်သရသိမ့်အောင်မရဏသိမ့်အောင်ဟောတယ်အဲ့ဒီဒုက္ခတွေသိမ့်ကျင်ရင်အခုပြထားတဲ့တရားတွေခန္ဓာအကြောင်းတွေပြနေတယ်အဲ့ဒီတရားတွေကိုမင်းတို့သိအောင်ကြိုးစားဆိုတော့ဟောဟောပြတဲ့တရားပေါ်မှာသိအောင်ပါမဟုတ်ပါဘူးမသိရင်ရမလားမရပါဘူးဒါမြင့်ဉာဏ်ပညာထက်တဲ့ပုဂ္ဂိုလ်မှတရားနာလဲသိတယ်တရားပွဲပြီးလဲစင်ဉာဏ်နဲ့သွားတော့သိတယ်ตัวไรอมุยไรมาเนี่ยနှလုံးသွင်းပြီးတော့အเจ้าကဘလို့အချိုးကဘလို့နှလုံးသွင်းတော့တရားမဆွဲသွားဘူးလားဆွဲသွားပါပဲအဲ့ဒီဆွဲတဲ့ပုဂ္ဂိုလ်ကြတော့အမူယာတိုင်းအမူယာတိုင်းမှာຢာကသိအောင်ကြိုးစားနိုင်လို့မြင်မြန်ဆန်းဆန်းဇာတိဇရာမရဏလွတ်မြောက်တဲ့နိဗ္ဗာန်ကိုတေချာပေါက်ရောက်မယ်ဆွဲသွားပါအဲ့တော့ငါတို့ဘာကြောင့်မရောက်တလဲတစ်ချိန်ပြီးတစ်ချိန်တရားတွေအာရုံတာဘာကြောင့်မတက်တလဲအဲ့ဒါတွေကိုအဖြေရှာလိုက်တော့အခုပေါ်သွားပြီဟေပြောဆိုဟောပြတဲ့တရားတွေကိုမသိရင်လည်းမရစိတ်တွေမစင်ကြယ်ရင်လည်းမရပြင်းနေရင်ကောရမလားမရပါဘူးဒီချိန်ကမှငါတရားခြိုင်မယ်ဒီချိန်ကမှငါတရားဟောမယ်ကဲအချိန်တိုင်းအချိန်တိုင်းမှာနှလုံးသွင်းနေပေါ့အဲ့ဒါလေးကိုနှလုံးသွင်းနေရကနေပြီးတော့အာခါလေးညောင်းလို့ဇက်လေးညောင်းလို့ဒီချိန်လေးတော့ငါနားလိုက်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဘာဝင်သွားအပြင်းဝင်သွားပြီအပြင်းဝင်သွားတာနဲ့စိတ်မစင်ကြယ်တော့ဘူးစင်ကြယ်သေးလားမစင်ကြယ်ပါဘူးစိတ်မစင်ကြယ်တဲ့ပုဂ္ဂိုလ်မှာဟောအရိယာတရားတွေကိုဘလောက်ပဲဟောတော့မနာခြင်းမြန်ဘူးမကြားခြင်းတော့မြန်ဘူးအဲ့ဒါအကြောင်းမလို့သူ့ရဲ့တန်တန်ပြန်ကြည့်လိုက်တတိလွတ်ပြီနှလုံးသွင်းနေမှားပြီဒိဋ္ဌိတွေပြန်ဖြစ်ပြီຢာကာဒေါသမောဟတွေထူပြီဇာတိဒုက္ခရအောင်မယ်စရာဒုက္ခရအောင်မယ်မရဏဒုက္ခရအောင်မယ်မသိကြဘူးလားသိကြပါဘူး။ဒါမြင်အရင်ကိုကြိုင်မှရမှာ။ဘုရားရှင်ကိုရောမြတ်ကြီးကသတ္တဝါတွေကိုအလွန်ကိုပဲကရုဏာမေတ္တာကြည့်ပြီးတော့ဒီသံသရာဒုက္ခကမလွတ်စေခြင်းလားလွတ်စေခြင်းလား။လွတ်စေခြင်းလို့ဖြစ်ပေါ်တဲ့အကြောင်းရင်းတွေကိုအခုရှာပေးလိုက်တယ်။အဲ့ဒီရှာပေးလိုက်တဲ့အထိကိုလည်းပြန်ကြည့်လိုက်။ဒီအထိလည်းပဲကိုယ်တွေသည်မကြုံနေဘူးလားမေးရင်ကြုံတဲ့ပုံကိုယ်တွေအဲ့ဒါဖြည့်ရှင်းနေအောင်ကြိုးစားရမယ်အဲ့ဒါတွေဖြည့်ရတာလဲဘာကြောင့်လဲဆိုတာအကြောင်းရှိတယ်ဘုရားရှင်ကိုတော်မြတ်ကြီးကအေးတဲ့အဲ့ဒီလိုမျိုးမင်းတို့ရဲ့တန်တန်မှာမစင်ကြယ်တာသဘောတရားတွေပြောဆိုသည်ကိုမသိတာဟောပြောသည်ကိုမသိတာဆရာသမားတွေရဲ့ပြောဆိုမှုတွေကိုမသိတာပြင်းနေကြတာဒီတခြားကြောင့်မဟုတ်ဘူးအနာတရိယာကိုယ့်ရဲ့တန်တမှာမယုတ်သေးမှုရှိရင်ဘာရှိရင်မယုတ်သေးမှုရှိပါဘူးဒေါဝသတ္တံမိမိရဲ့တန်တမှာအပျောအဆိုးအဆုံးမှခဲ့ရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တံပြန်ကြည့်နော်အနာတရိယာတဲ့မိမိရဲ့တန်တမှာဖယားတရားတန်ခါဟောကြတဲ့ဆရာသမားတွေပေါ်မှာယုတ်သေးမှုမရှိတဲ့အကြောင်းတစ်ချက်ဒေါဝသတ္တံတဲ့ပြောဆိုဆုံးမတဲ့အတိုင်းကိုလိုက်နာခြင်းမရှိတဲ့ပုဂ္ဂိုလ်ဒါမြင်အပြောဆိုဟာခက်မှုကတစ်ချက်ပေါ့နော်ပထမကဘာပြောလိုက်လဲမယုတ်သေးမှုဒုတိယကပြောဆိုဆုံးမမှုခက်တာတတရအနေနဲ့ကဘာပြောလဲမေးတော့ပါပမိတ္တာအဲ့ဒီပုဂ္ဂိုလ်တွေဒီတဲ့မိတ်ယုံနဲ့ပေါင်းရင်လည်းမရဒါလို့ဆိုရင်အကြောင်းသုံးပါပေါ်သွားပြန်ပြီကိုယ့်ရဲ့တန်တန်မှာပြောဆိုဆုံးမတဲ့အတိုင်းကိုဟောကြတဲ့ဆရာသမားတွေရဲ့တရားပေါ်မှာဘာကြောင့်မသိတယ်လဲဆိုတာတွေပြောသွားပြီ။အဲ့ဒီဟောသမျှတရားတွေကိုမသိတာကဟောတဲ့တရားရဲ့ဆရာပေါ်မှာမယုံသေးတာ။တရားပေါ်မှာမယုံသေးတာ။ဖယားပေါ်မှာမယုံသေးတာ။အဲ့ဒီယုံသေးမှုတွေအားနည်းရင်လည်းမရဘူး။မယုံသေးရင်လည်းမရတယ်လို့ပြောဆိုခဲ့ရင်လည်းမရဘူး။ကဲဆရာသမားတွေကဖွင့်ပွဲညမာတဲ့ကဩဝါဒပေးတယ်စကားမပြောနဲ့ကဲအဲ့တော့တပည့်တော်တို့မပြောပါဖေယားအမမခံဘူးလားကဲပြောဆိုကလွယ်တဲ့ပုံကိုယ်တွေကြတော့ယနေ့တိုင်အောင်စကားမပြောပဲစောင့်စည်းတယ်ပြောဆိုကခက်တဲ့ပုံကိုယ်တွေကြတော့လစ်ရင်လစ်တယ်လို့ပြောတယ်ဟုတ်လား
ဟာတာမလုံနဲ့နော်တရားကိုကောင်းစွာသဘောပေါက်အောင်အာယုံလေးဆက်လိုက်တဲ့အပြောဆိုခက်တယ်အပြောဆိုခက်တယ်ဆိုတာတော်တော်စင်များကမလိုက်နိုင်အပြောဆိုခက်တာပဲတရားကိုနှလုံးသွင်းပါလို့သင်ပေးတယ်အဲ့လိုသင်ပေးတဲ့အတိုင်းကိုမလိုက်နိုင်အပြောဆိုခက်တယ်ဒါမြင်စိုးစုံးမှခက်တဲ့ပုဂ္ဂိုလ်တရားရပါမလားမရပါဘူးဘာကြောင့်မရလဲပေါ်နေပြီတရားကိုလိုချင်ရင်တော်တော်စင်များမိတ်ယုံနဲ့မပေါင်းနဲ့မိတ်ယုံဆိုတာကသူ့ရဲ့တန်တမပြင်းမယ်ဖြင်းမယ်ကိလေသာဖြစ်စေတဲ့ဇကားတွေနဲ့သာထုံဖွဲ့မယ်တရားနဲ့ဆက်ဆိုင်တဲ့အရာတွေပေါ်မှာသူသည်စုံနေမယ်အဲ့ဒီပုဂ္ဂိုလ်နဲ့ပေါင်းရင်တရားအချိန်တိုင်းကိုအပြည့်လုံနိုင်ပါမလားမလုံနိုင်ရင်မိယုံနဲ့ပေါင်းတဲ့အတွေ့အဲ့ဒီပုဂ္ဂိုလ်ဒီမိယုံကိုမှမပင်နိုင်ရင်ပြန်ကြည့်လိုက်ဇာသမားတွေပြောဆိုတဲ့ဟောပြောမှုမသိတော့ပါမသိတဲ့အတွေ့အကြောင်းမလို့အဲ့ဒီပုဂ္ဂိုလ်သေချာပြန်ကြည့်စိတ်ပြန်လွင့်ပြီမလွင့်ဘူးလားစိတ်ကောစင်ကြယ်အောင်မလားစင်ကြယ်ပါဟာမစင်ကြယ်ရင်စိတ်ပြန်လွင့်ပြီအဲ့လိုစိတ်ပြန်လွင့်တဲ့အတွေ့အကြောင်းမလို့သူ့ရဲ့တန်တန်အရိယာတရားကိုလည်းနာကြားလို့တဲ့စိတ်မရှိတော့ပြန်ဘူး။ဒါဆိုရင်အကြောင်းတရားတွေမသိသိတဲ့အတွက်ကြောင့်မလို့အကျိုးဒုက္ခမှလမ်းမဆုံးလားဆုံးမှလား။ကဲတပွားလာလိုက်ဒုက္ခနဲ့ကြုံလိုက်တပွားလာလိုက်ဒုက္ခနဲ့ကြုံလိုက်နဲ့တန်တရားကြီးရှည်ခဲ့တယ်လို့ဖယားရှင်နေလည်းပဲဂင်္ဂဝါလူတဲစုမကအစိုးစိုးပွင့်လို့ကိုယ့်ကိုယ်လည်းပဲခလုတ်တိုက်ခဲ့တာကကမ္ဘာသင်္ကုတ်ဖြစ်နေပြီ။အခုချိန်ထိကိုနဲ့ကိုမနဲ့သေးဘူး။မနဲ့သေးဘူးလား။ဒါလောက်တောင်မှခလုတ်တိုက်တာမနဲ့သေးဘူးလား။မနဲ့ရင်လည်းပဲအဲ့မှာတန္တရာသင်္ကုတ်သာနေလိုက်တော့နော်။ဘာကြောင့်လဲပြီတော့ကိုယ့်ရဲ့တန်တန်ဒီလောက်ထိဟောပြီးတဲ့တရားတွေကိုစုံစုံမှတဲ့တရားတွေကိုမလိုက်နိုင်ရင်စကံတပွဲဝင်လိုက်ထူပါတော့မလား။ထူပါဘူး။နောက်စကံတကဝင်လဲထူပါမလား။ထူပါဘူး။ဒါမြင်ရင်ဆရာသမားတွေကဒီလိုနေဒီလိုထိုင်လို့ပြောဆိုစုံမှရင်ဆရာသဘောပေါ်မှာယုံသေးတဲ့ပုဂ္ဂိုလ်ဆရာသဘောပေါ်မှာကြည်ညိုတဲ့ပုဂ္ဂိုလ်မလိုက်နိုင်လားလိုက်နိုင်မလား။လိုက်နိုင်ပါဘူး။ဖယားပေါ်မှာဖယားရဲ့ဂုံတော်တွေကိုဒီလောက်ကြီးကျယ်စွာပြတ်ထားတဲ့ဒီဂုံတွေကိုကြီးညိုတဲ့ပုဂ္ဂိုလ်မလိုက်နိုင်ဘူးလိုက်နိုင်မလားတရားပေါ်မှာလည်းယုတ်သိလေးစားမှုမရှိဘူးလားရှိမလားအခုတော့ဟေးငါတို့ရဲ့တန်တန်မှာအဲ့ဒီလိုမျိုးတွေကိုမလိုက်နာတဲ့ပုဂ္ဂိုလ်ပြောဆိုခဲ့တဲ့ပုဂ္ဂိုလ်ဒီဇယသမားလည်းယုတ်သိမှုမရှိပါဘူးဖယားတရားပေါ်မှာလည်းယုတ်သိမှုမရှိတော့ဘူးအဲ့လိုမရှိတဲ့ပုဂ္ဂိုလ်အကျိုးဒုက္ခသိမလားတမ်းမြင်ရင်အကြောင်းကြီးပြန်ပြီးကြည့်လိုက်တာ။အော်ငါတို့ရာဂဒေါသမောဟလေးတွေကိုပေါ်ယေရှုပေါ်ယေရှုဆိုရင်ဒါလေးပြက်ပြီ။ဒါဆိုရင်ငါတို့နိဗ္ဗာန်နဲ့နှီးပြီလို့ဒါတော့ပဲသိထားတာ။အခုတော့ကြာလီဝေးလီပါလား။ကြာလီဝေးလီ။ဘာကြောင့်လဲမြင်ရင်တရားစခန်းဝင်တိုင်းဝင်တိုင်းမှာဆရာသမားတွေရဲ့ပြောဆိုတဲ့အတိုင်းကိုအချိန်ပြည့်မလိုက်နာနိုင်အောင်မှအမှုရာအတော်များများမှာကြိုးစားနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တရားမသိနိုင်ဘူးလား။သိနိုင်ပါဘူး။စကံတပွဲဝင်ရတာကကျေးဇူးမများဘူးလားမများပါဘူးကဲအခုလိုက်နာတဲ့အနေထားမှာကိုကနေပြီးဩစကားမပြောနဲ့လို့ပြောရင်တွတ်တွတ်တွတ်ပြောရင်အဲ့ဒီပုဂ္ဂိုလ်မလိုက်နာဘူးပဲဆက်လိမ့်မတော့နဲ့အပြင်မထွက်နဲ့လို့ပြောရင်ဆက်လိမ့်တော့အပြင်ထွက်ရင်မလိုက်နာဘူးကွန်ရာတွေမစားနဲ့လို့ပြောလို့ကွန်ရာစားရင်မလိုက်နာဘူးဒါမြင့်တတော်စင်များကဩငါတို့တွေဒီဟောဒီ၁၀ရက်မှာကိလေသာကိုပယ်ဖို့လာတာຍາກະດໍດາໂມຫະກູແນອອງລົບຫູລາດາແກ່ເສຍແຍກຸ້ນພັດຍິນຍາກະມະເນບູລາແນບາເສຍແຍສະລິພັດຍິນຍາກະມະເນບູລາແນບາອັນນາກູມະນິນັນລູກောက်ຂວາໄລຍິນບໍ່ແປດຕົ້ວບີນໍແຕ່ມາໂຕຫຼາໂຕຕົ້ວມະຫຼາເອີ້ອີ່ປົກກູສຍາທະມະສະກາຫນ້າຖອງຫຼານ້າມາຖອງຫຼາໄລນາຫຼາບໍ່ໄລນາຫູຫຼາຕໍລະສິນຍາກູຕະລຸມະລົກແລະຕະລຸມະລົກແລະຈ້ານດັ້ນສວາມະຫັນດາບາກູລົກຕັດອອງຕິນໄປບາໄດ້ອໍຕົ້ວແດກາມາແລະຕີບາမင်းတို့ရဲ့တက်တန်းဒီအလွန်ကိုတူတောင်းတဲ့အတွက်ကြောင့်မလို့ခုချက်ချင်းဖြစ်ခုချက်ချင်းပြက်လို့သိနိုင်တယ်သိနိုင်တယ်ဆိုတာကိုအချိန်လေးတွေအချိန်လေးတွေကိုအာရုံပြုပြီးတော့လည်းပဲနှလုံးသွင်းနိုင်တယ်ဒါပေမဲ့ကျဲသေးတယ်ကျဲသေးတဲ့အတွက်ကြောင့်မလို့ဟေးခြေတလန်းကိုလန့်ရင်သတိထားခြေတလန်းကြတော့လည်းပဲကျဲသေးတဲ့အတွက်ကြောင့်မလို့ကြွတာလန့်တာချတာမသိမ့်ပေးဘူးလားသိပါဘူးအဲကြွရင်ကောမသိနိုင်ဘူးလားသိပါဘူးလန့်ရင်ကောမသိနိုင်ဘူးလားချရင်ကောမသိနိုင်ဘူးလားဆရာသမားတွေရဲ့မေတ္တာဆရာသမားတွေရဲ့စေရနာကိုတတော်စင်များကလေးစားလိုက်နာပြီးတော့ကြွနေပဲငါတို့မလွတ်အောင်ကြိုးစားမယ်လှမ်းနေပဲမလွတ်အောင်ကြိုးစားမယ်ချနေပဲမလွတ်အောင်ကြိုးစားမယ်လို့နှလုံးသွင်းတဲ့မြည်သူမစိုးစိုးစုံမှလွယ်သွားပြီမှန်ပါပါဘုရားစိုးစုံမှရခက်တဲ့ပုံကိုယ်တွေကြတော့ဩအဲ့ဒါလောက်ပြောနေပဲမလိုက်နာလှမ်းနေပဲမလိုက်နာမရှိဘူးဆိုရင်ရပါမလားမရပါဘူးပြန်စဉ်းစားနော်ငါတို့တွေဒီစိုးစုံမှလွယ်လားခက်လားလွယ်ပါပါလွယ်တယ်လွယ်ဘူးလားလွယ်လား
လွယ်တယ်ဒါကြောင့်မလို့တော်စင်များရဲ့တန်တန်အဲ့ဒါလို့စုံစုံမမှုလွယ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့တန်တန်မှာအော်ယုံတယ်မှုတွေကောမရှိဘူးလားရှိပါဘူးယုံတယ်မှုတွေရှိတယ်ဆရာသမားကနေပြီးဒီကနေဆင်းလာလို့ဟောစကားပြောနေတဲ့အခါမှာဆရာတော်လာပြီဆရာသမားလာပြီလို့ကဲရက်လိုက်တာလားဆက်ပြောနေလားမသိလို့ပေါ့နော်မမြင်လို့ပေါ့နော်ဟုတ်လားအဲ့ဒါကဘယ်နေရာဖြစ်ဖြစ်ဆောက်ရှောက်ပါဘယ်နေရာမှာသွားပြီးတော့အထုပ်အထုပ်ဆောင်းလျှောက်ပါဆရာသမားတွေမရှိလဲကိုယ်နားမှာရှိနေတယ်လို့ဆောင်းလျှောက်ပါအဲ့လိုဆောင်းလျှောက်မယ်ဆိုရင်အနာတရိယာမယုံတည်မှုကိုပယ်မယ်ရှင်းရလားရှင်းပါပါကိုယ့်ရဲ့တန်တန်မှာဒေါဝဆတ္တရာစုစုံမှခက်မှုတွေကိုပယ်မယ်ပါပမိတ္တမိယုတ်တွေကိုပယ်မယ်တမ်းမြင်ရင်တရားအထုပ်တဲ့ပုဂ္ဂိုလ်နဲ့ပိုင်းရင်ပေါင်းရင်ဆယ်ရစကန်းမှာကျေးဇူးမများဘူးလားများပါစကားမျိုးပြောတဲ့ပုဂ္ဂိုလ်နဲ့ပေါင်းရင်သွားပြီနော်အဲ့ဒါလို့ဆိုရင်ကိုကဘယ်သူနဲ့ပေါင်းမယ်တရားအထုတ်တဲ့ပုဂ္ဂိုလ်နဲ့ပေါင်းဒါဆိုရင်နတ်ဖယံကစပြီးတော့လကောင်အခုတရားပွဲပြီးတဲ့ချိန်ကစပြီးဩငါတို့ရဲ့ယောဂီသည်ဆရာသမားတွေပေါ်မှာယုံကြည်တယ်ဆရာသမားတွေပေါ်မှာလေးစားတယ်ဆရာသမားပြောစကားကိုစုံစုံမှလွယ်ပူတယ်ဆိုတော့ဩအားလုံးဒီကိုယ့်ရဲ့တရားလေးနဲ့ကြီးညိုစရာဖြစ်အောင်ယောဂီတိုင်းယောဂီတိုင်းကိုဆရာသမားတွေမြင်ခွင့်မရဘူးလားရမှာလားမရဘူးလားရမှာလားရပါဘူးဒီတလုံးကတော်စင်များရဲ့ဟောဒီဆယ်ရဲ့တိုင်တိုင်အထုံမဲ့အပိုင်းမှာဒီတလုံးနဲ့ချုပ်ကန်လိုက်ပြီမှန်ပါပါရှင်းရလားရှင်းပါပါနောက်ထပ်ပြောစရာလိုသေးလားမလိုပါဘူးမလိုတော့အောင်ကိုပဲတော်စင်များရဲ့တန်တမာတရားတွေကိုသိစေနေတဲ့ဖခင်ရဲ့မေတ္တာတော်အတိုင်းကိုကဲဆရာသမားတွေလည်းပဲကျေးဇူးတော်ရှင်မဟုတ်ဆရာတော်ပြကြီးတို့လည်းပဲအစစ်စစ်ဟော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 ပြီးတော့နားလည်လွယ်အောင်သိအောင်လို့မပြောခဲ့ဘူးလားမေတ္တာတွေကမကြည့်ဘူးလားအေးအဲ့ဒါကြောင့်မလို့ဩငါတို့ဒုက္ခတွေကမလွတ်ထားသည်ပြန်ပြောင်းကြည့်တော့ຢາກတွေရှိရင်မလွတ်ပါလားဒေါသတွေရှိရင်မလွတ်ပါလားမောဟတွေရှိရင်မလွတ်ပါလားအဲ့ဒါတွေရှိရတာဒီတက္ကာယဒိဋ္ဌိဝိသေကိစ္စသီလပတ္တပရမတာရှိနေလို့ဩသူတို့ရှိရတာလည်းတခြားကြောင့်မဟုတ်ဘူးဆိုပြီးစင်ကဲစင်ကဲပြောသွားလိုက်တာအခုကြည့်ဘာတွေရှိရင်မပယ်နိုင်ဘူးမယုံသေးရင်မပယ်နိုင်ဘူးပြောဆိုမှုခက်ခဲရင်မပယ်နိုင်ဘူးမိယုတ်တွေနဲ့ပေါင်းနေရင်မပယ်နိုင်ဘူးရှင်းရလားကဲအဲ့ဒီလိုဆိုရင်ငါတို့မိယုတ်နဲ့မပေါင်းတော့ဘူးပြောဆိုရလွယ်ကူအောင်ငါတို့နေမယ်ဆုံးဖြတ်လို့မရဘူးလားမရပါဘူးဆုံးဖြတ်လို့တော့ရတယ်အဲ့ဒီဖြစ်ချင်းကြောင်းကိုမသိရင်ဘလောက်ဆုံးဖြတ်ဆုံးဖြတ်မပယ်နိုင်ပါဘူးမှန်ကောမှန်ရလားမှန်ပါအဲ့တော့အဲ့ဒါလေးကိုပယ်ချင်ပါတယ်ဆိုရင်သူ့ရဲ့အကြောင်းသိရမယ်မသိရင်ရမလားမရအဲ့လိုသိကျင်ရင်တော့ဘုရားရှင်ကိုတော်မြတ်ကြီးကအေးတဲ့မင်းတို့ပြောဆိုဆုံးမရခက်တာတွေဘာကြောင့်ဖြစ်တယ်လဲဆိုရင်တခြားကြောင့်မဟုတ်ဘူးကွာတဲ့အဟိတိကာအနောတပံအရှက်တီအကြောက်တီမရှိတာကိုမင်းတို့မပယ်နိုင်ရင်အဲ့ဒီပုံကိုယ်တွေရှေ့ကပြောခဲ့တဲ့အရာတွေကိုပယ်ဖို့မလွယ်ပါလွယ်ပါမလားမလွယ်ပါဟိရိဩတ္တပ္ပဆိုတဲ့အဆက်အကြောင်းရှိရမယ်နော်။မှန်ပါဗျာ။အဟိရိကအနောတ္တပ္ပဆိုတဲ့အဆက်အကြောင်းမရှိတဲ့ပုဂ္ဂိုလ်ကြတော့ဘလောက်ပဲဒီတရားတွေကိုပယ်ခြင်းပယ်ခြင်းမရဘူး။မရ။ဒါကြောင့်မလို့ဟိရိအဆက်ရှိရ။ဩတ္တပ္ပအကြောင်းရှိရ။ပြောလိုက်ပြီနော်။ဟိရိအဆက်ရှိရမယ်။ဩတ္တပ္ပအကြောင်းရှိရမယ်။ပမာရမိယောမှုတွေရှိနေခြင်းလည်းမရပါဘူး။ဟုတ်ပြီလား။အပမာရမမိမလျော့ရှိရမယ်ပေါ့။ပမာရဆိုတဲ့မိယောမှုတွေရှိရင်မရဘူးရပါမလားမရပါဘူးဒါမြင်ရင်ကိုယ့်ရဲ့တန်တမ်းမှာ